ဒီလာလာမှာဘာမှမပြင်ပြမယ်ရှင်။သမီးလေးဆိုလည်းဒီပူရဲထွက်ပြီးမိလေးတော့ဒင်းမျက်နှာဆိုလည်းအစင်းနဲ့တဝင်ဝင်အော်ပစ္စည်းကောင်းတာလေးညှို့မအောင်။ဒါဆိုမိသားစုတိုင်းအတွက်ဟာဘလင်းရှိရလေ။ဒီလက်တတာပြီးဒီရရှိစကရနာပါရပြင်တပါဝအတင်းနဲ့နေပြီးလောက်တာတော့ခလေးရောက်လူကြီးရောတောင်းလို့ရပါဘော။ ဒီမှာပါရှင်။ကျွန်တော်တို့ဒီရက်မနက်ခင်းသတင်းစာအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီကနေ့ March 30 ရက်နေ့ထက် 70 daily သတင်းစာမှာဖော်ပြထားတဲ့သတင်းတွေထက်ကနေထူးခြားတဲ့သတင်းတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါရစေ။ကျွန်မကတော့ဂျမုံပါ။ပထမဆုံးသတင်းက COVID-19 ရောဂါပိုးတွေ့သူနှစ်ဦးထက်တိုးလာပြီးတော့စုစုပေါင်း10ဦးရှိလာတဲ့သတင်းမှာမြန်မာနိုင်ငံမှာ COVID-19 ရောဂါပိုးတွေ့သူ နှစ်ဦးထက်တိုးလာပြီးတော့ရန်ကုန်တိုင်းဒေသကြီးမှာတွေ့ရှိတာဖြစ်တယ်လို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရယ် March 29 ရက်9:00နာရီခွဲသတင်းထုတ်ပြန်ချက်အရအသက် 44 နှစ်အရွယ်နဲ့အသက်55နှစ်အရွယ်အမျိုးသားနှစ်ဦးတို့မှာ COVID-19 ရောဂါပိုးတွေ့ခဲ့ပြီးတော့မြန်မာနိုင်ငံမှာစုစုပေါင်း10ဦးရှိပါပြီ တက်ခွဲအတီးပြုလူနာနှစ်ဦးရဲ့လက်တလောကျန်းမာရေးကကောင်းမွန်တယ်လို့သိရပါရယ်လူနာအမှတ်ကိုကထိုင်းနိုင်ငံကနေ March 23 ရက်မှာမြဝတီမြို့ကိုရောက်လာပြီးတော့ မြဝတီကနေတဆင့်မတ်လ26ရက်မှာမင်္ဂလာတုံမြို့နယ်ကိုရောက်ရှိလာတာပါလူနာအမှတ်30ကတော့မင်္ဂလာတောင်ညွတ်မြို့နယ်ကဖြစ်ပြီးတော့လူနာအမှတ်9အသက်69နှစ်အရွယ်အမျိုးသားကင်ဆာရောဂါခံစားနေရသူနဲ့အနီးကထိတွေ့ခဲ့တဲ့ရာဇဝင်ရှိတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်ဒါကြောင့်လဲလူနာအမှတ်9ကထိုင်းနိုင်ငံကဝင်ရောက်လာသူတွေထဲကရောဂါပိုးပထမဆုံးတွေ့ရှိတဲ့သူဖြစ်ပြီးတော့လူနာအမှတ်30က
ဒီနေ့ကတော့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 
ပြန်ပြီးတော့ဝင်ရောက်လာသူတွေမှာကိုဗစ်-19ရောဂါကူးစက်ခံရသူတွေပါဝင်လာနိုင်ခြင်းများပြီးတော့ကပ်ယောဂါကြီးအသွင်ဖြစ်ဖို့အလားအလာအရန်ကိုများတဲ့အကြောင်းဝန်ကြီးဌာနကသုံးသပ်ထားပါတယ်။ဒါကြောင့်လည်းပြန်လည်ရောက်ရှိလာသူတွေစည်ရင်နဲ့နေထိုင်ရာပြမြေပုံတွေကိုပြုစုထားရှိပြီးတော့အသွာအလာကန့်သတ်တာတွေကိုပြုလုပ်ပြီးတော့ယောဂါဆောင်ကျက်ကြည့်ရှုတာတွေကို အရှိန်ဟုန်နဲ့ဆောင်ရွက်ဖို့လိုအပ်တယ်ဆိုပြီးဝန်ကြီးဌာနကတိုက်တွန်းထားတာပါ။ကျန်တဲ့စောင့်ကြည့်လူနာအယောက်80ရဲ့အတက်ခွဲအဖြေတွေမှာတော့ကိုဗစ်-19ရောဂါပိုးမရှိပါဘူး။အဲ့ဒီလူနာမတိုင်ခင်ပိုးတွေ့ရှိတဲ့လူနာ10ဦးထဲကချက်ဦးရဲ့ကျန်းမာရေးအခြေအနေကတည်ငြိမ်ပြီးတော့လူနာအမှတ်9နဲ့လူနာအမှတ်10ကတော့ကျန်းမာရေးမကောင်းလို့ဝေးပါကီဆေးရုံအထူးချက်မှတ်ခံမှာတိကျထားရှိပြီးတော့
ကိုရဲ့ညနေ6နာရီအထိကိုဗစ်-19ဆောင်းကြည့်လူနာအသက်40ဦးထပ်တိုးလာရဲဆိုပြီးထုတ်ပြန်ထားပါတယ်။ ဆက်ပြီးတော့ပြောပြမယ့်သတင်းကရန်ကုန်မြို့ကိုလော့ကဒေါင်းလုပ်ဖို့အစီအစဉ်မရှိသေးဘူးလို့တာဝန်ရှိသူပြောတဲ့သတင်းပါလက်ရှိအခြေအနေမှာရန်ကုန်မြို့ကိုလော့ကဒေါင်းပြုလုပ်ဖို့အစီအစဉ်မရှိသေးဘူးလို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ညွှန်ကြားရေးမှူးဦးမိုးဟင်းကပြောပါရယ်မတ်လ29ရက်ကရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံးမှာကိုဗစ် ရန်ကုန်ကိုလော့ကဒေါင်းလုပ်တာဟုတ်သလားစသဖြင့်ဒီလိုမေးခွန်းတွေမေးနေကြတယ်လက်ရှိအခြေအနေမှာလော့ကဒေါင်းလုပ်ဖို့မရှိသေးပါဘူးလို့ဦးမိုးဟင်းကပြောပါရယ်အဲ့ဒါပြင်ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့စက်ရုံအလုပ်ရုံတွေမှာအလုပ်သမားဦးရေ6သိန်းခွဲလောက်ရှိပြီးတော့အထက်ချုပ်အလုပ်သမားဦးရေက9သိန်းကျော်ပါဝင်နေလို့ အဲ့ဒီလုပ်ငန်းတွေကိုပိတ်ဖို့အစီအစဉ်မရှိသေးဘူးလို့သူကပြောပါရယ်စားသောက်ဆိုင်တွေနဲ့ပတ်သက်ပြီးတော့ရန်ကုန်မြို့တော်စီပင်တာယာရေးကော်မတီကရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့စီကိုမြစ်တာရက်ခံလာပေးမဲ့လဲပိတ်သိမ်းမှုညွှန်ကြားထားတာမရှိပဲပါစဲအထုပ်တွေနဲ့ပဲရောင်းချဖို့စီပင်တာယာကဒေသအလိုက်ညွှန်ကြားထားတယ်လို့သူကဆက်ပြီးပြောပြပါရယ်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကညွှန်က
မီဒီယာနှစ်ခုထဲပဲတရားဖိတ်ကြားခဲ့တယ်လို့လည်းသိရပါဗျ။ပြီးတော့ဆက်ပြီးပြောပြချင်တာကနိုင်ငံတကာခရီးသည်တင်လေယာဉ်အလုံးကို14ရက်ကြာဆင်းသက်ခွင့်ပိတ်တဲ့တဲ့မှာပြည်ပကနေ COVID-19 ဝင်ရောက်မှုတားဆီးကာကွယ်ဖို့အတွက်နိုင်ငံတကာခရီးသည်တင်လေကြောင်းလိုင်းတွေကိုမြန်မာနိုင်ငံမှာရှိတဲ့ပဲလေယာဉ်ကွင်းမှာမှဆင်းသက်ခွင့်ပြုတော့မှာမဟုတ်တဲ့အကြောင်းလေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကမတ်လ29ရက်ကထုတ်ပြန်ခဲ့ပါတယ်လေကြောင်းခရီးကနေမြန်မာနိုင်ငံကို COVID-19 ရောဂါဖြစ်ပွားမှုတွေအပေါ်တားဆီးဖို့အတွက်ယာယီစီမံဆောင်ရွက်ချက်အနေနဲ့ထုတ်ပြန်တာဖြစ်ပြီးတော့လေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကဆင်းသက်ခွင့်ပြုမိန့်အားလုံးကိုလည်းဆိုင်းငံ့ထားတယ်ဆိုပြီးတော့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပ
ဒီဘက်ကနေယောဂဝင်ရောက်ပြန့်နှံ့တာကိုကာကွယ်ထိန်းချုပ်နိုင်ဖို့ဥပဒေနဲ့အညီအဲ့ဒီထုတ်ပြန်ချက်ကိုလေကြောင်းလိုင်းတွေစီအတိပေးတာဖြစ်တဲ့အကြောင်းပို့ဆောင်ရေးနဲ့ဆက်သွယ်ရေးဒုတိယဝန်ကြီးဦးကျော်မျိုးကပြောပါတယ်။ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနလက်ထောက်အတွင်းဝန်ဦးအောင်ရေးထွန်းပြောတာက အဓိကကတော့လောလောဆယ်ကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာမြန်မာနိုင်ငံမှာကိုဗစ်-19ပိုးတွေ့ရှိသူ၈ဦးမှာခုနှစ်ဦးကပြေးပါကဖြစ်လို့အဲ့ဒီလိုလုပ်ဖို့လိုလာပြီးဆိုပြီးတော့ပြောခဲ့တာပါ။ဒါပေမဲ့ထုတ်ပြန်ချက်ထဲမှာလေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကခွင့်ပြုတဲ့အထူးလေယာဉ်တွေဆေးဘက်ဆိုင်ရာတည်ယူပို့ဆောင်ရေးလေယာဉ်တွေကုန်ပစ္စည်းတင်လေယာဉ်အားလ
ကျွန်တော်တို့ရဲ့ဆက်သွယ်ချက်ကိုလိုင်းနာရမယ်ဆိုပြီးတော့ပါရှိပါတယ်။အဲ့ဒီတားမြစ်ချက်ကမတ်လ၃၀ရက်ညစက်တနာ၅၉မိနစ်ကနေဧပြီ၁၀ရက်ညစက်တနာ၅၉မိနစ်အထိနှစ်ပတ်ကြာတည်ရောက်မှုရှိမယ်လို့လည်းသိရပါတယ်။ နောက်ဆုံးအနေနဲ့အိန္ဒိယနိုင်ငံကသတင်းတစ်ပုဒ်ကိုပြပြချင်ပါတယ်။အိန္ဒိယဆိုရကယထာတွဲတွေမှာကိုဗစ်-19လူနာတွေထားဖို့စီစဉ်နေတယ်ဆိုတဲ့သတင်းမှာယထာတွဲတစ်ချို့ကိုကိုဗစ်-19လူနာတွေထားတဲ့နေရာအနေနဲ့အသုံးပြုဖို့စီစဉ်နေတယ်ဆိုပြီးတော့အိန္ဒိယဆိုရကပြောပါတယ်။မြင့်တက်လာမယ့်လူနာဦးရေအတွက်အိန္ဒိယနိုင်ငံရဲ့အကျန်းမာရေးအခြေခံအဆောက်အအုံတွေကိုပြင်ဆင်ဖို့အာဏာပိုင်တွေကအသ
ဒီနေ့ကတော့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 
ည်းပြောင်းလဲထားတယ်ဆိုပြီးနိုင်ငံပိုင်ယထာကုမ္ပဏီကထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ယထာတွဲတွေပိုသက်သန့်စင်ရှင်းလင်းပြီးရင်သတင်းပတ်တိုင်းမှာယထာတွဲ၁၀တွဲကိုအဲ့ဒီလိုလူနာဆောင်တွေအဖြစ်နဲ့ပြောင်းလဲမယ်ဆိုပြီးတော့အဲ့ဒီကုမ္ပဏီကပြောထားပါတယ်။အိန္ဒိယမှာဗိုင်းရပကူးစက်ခံရသူ989ဦးရှိပြီးတော့သေဆုံးသူကစုစုပေါင်း25ဦးရှိပါပြီ။တောင်အရှဒေတာမှာကူးစက်မှုနဲ့သေဆုံးမှုနှေးပါနေသေးပေမဲ့လည်းအဲ့ဒီဒေတာရဲ့အញ្ញဖြစ်တဲ့ကျန်းမာရေးစောင့်ရှောက်မှုစနစ်နဲ့လူဦးရေတိတ်သေးစထူထပ်တာတွေကိုထောက်ရှုပြီးတော့ကူးစက်မှုနဲ့သေဆုံးမှုမြင့်တက်လာမဲ့အရေးကိုစိုးရိမ်ပူပန်နေတာလည်းဖြစ်ပါတယ်။70 TV ရဲ့မနက်ခင်သတင်းစာအစီအစဉ်ကိုကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။